ဆက်ခရီဘက်မှာ iPhone ဆိုရင်ဒီဇိုင်းဘက်မှာ Oppo ပါအခုဒီလိုပြောလို့ကျွန်တော် sponsor fees ရတာ bla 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 တော့ထင်ကောင်းထင်ကြပါလိမ့်မယ်ဒီကတော့ကျွန်တော်အခုဒီ video တက် sponsor fees တပြားတစ်ချက်မှကောက်ခံတာမျိုးမရှိဘူးအဲ့တော့ honest အနေနဲ့လွတ်လွတ်လပ်လပ်ကြည့်လို့ရတယ်ကျွန်တော်ဘာကြောင့်ဒီလိုပြောရလဲဆိုတော့နောက်ပိုင်း Oppo smartphone တွေကတခြား brand တွေတခြား model နဲ့မတူဘဲနဲ့သူ gradient တွေကြောင့်တခြား brand တွေကလည်းကွဲထွက်သွားပါတယ်အရင်တော့ဖုန်းတွေကပြူတူကြောင်တော်နိုင်တယ် elegant မဖြစ်ဘူးဆိုတဲ့စကားကိုလည်းကျွန်တော်လက်ခံတယ်ဒါပေမဲ့အခုနောက်ပိုင်းမှာတော့ဒီကောင်က S shape ပြေးတာတော့ Oppo R17 Pro တော့ဆိုတွေ့လိမ့်မယ် S shape လေးကိုအယောင်နှစ်အောင်နဲ့ပြေးထားပါတော့elegant တော့အရင်မဆန်ဘူးဒါပေမဲ့တော်တော်လေးကိုလှရလို့ပြောလို့ရပါတယ်အခု Oppo F11 Pro က mesh လာလောက်မှာမိတ်ဆက်မယ်လို့ကြားရတယ်အခုချိန်မှာကျွန်တော်တို့ review ချင်နေရောက်နေပြီဆိုတော့ကျွန်တော်အခုဒီ video မှာ first image အနေနဲ့တုံးသက်ပြပေးသွားမယ်ပေါ့နော်သိကျင်နေဆိုရင်တော့ကျွန်တော်ရဲ့ video အဆုံးထိကြည့်ဖို့တောင်းဆိုလိုက်ပါတယ်အားလုံးပဲမြင်တော့ဗျကျွန်တော်တို့ဂျုံဖြစ်ပါတယ်ဒီမှာတော့ Oppo F11 Pro First Impression အနေနဲ့ဗီဒီယိုလေးလုပ်ပေးတော့မှာဖြစ်ပါတယ်ပထမဦးဆုံးအနေနဲ့ဒီဇိုင်းပဲပါဒီဇိုင်းပဲအနေနဲ့အရှိပဲမျက်နှာပြန်တော်တော်လေးကိုကျေသွားတယ်တို့အခေါ်ရဆိုရင်တော့ Panoramic View လို့တခြားဟာရှိကောင်းရှိပါအောင်ပဲကျွန်တော်ခေါ်ပါဆိုရင်တော့ Full View ပေါ့လေဆိုတော့မျက်နှာပြန်အကျယ်ကြီးမြင်ရတယ်အဲ့လိုအကျယ်ကြီးဖြစ်ဖို့အတွက်တို့ဖြောက်လိုက်တာ Selfie Camera ပါ Selfie Camera ဖုန်းကိုယ်တိုင်နဲ့ထည့်ထားတယ်ဒီကနေ့ selfie ရိုက်လို့တဲ့အခါကျရင်တော့ selfie ရဲ့ pop up အနေနဲ့တက်လာမယ်ပေါ့ phone ရဲ့ output မှာ 3.5mm jack pin ပါသေးတယ်ဒါတော့ USB က 2.0 ပါဒီနေရာမှာ type c မဟုတ်တဲ့အတွက်အငင်းပွားကောင်းပွားနိုင်တယ်ကျွန်တော်လည်းသဘောမကျပါဘူးကျွန်တော်စီမှာရှိတာ type c အာသွင်းကြိုးတွေပဲရှိရဲဒီကောင်အာသွင်းကသူ့အာသွင်းကြိုးတစ်ကြိုးမပိုင်မလုံတော့ပါဘူးအဆင်မပြေပါဘူးဒါပေမဲ့ပြန်ပြီးတော့ cover လုပ်ပေးထားတာသူ့မှာ full charge 3.0 ပါတယ်ဆိုဒီကောင်ဘလောက်မြန်လဲဆိုတော့ full review မှာကျွန်တော်အသေးသေးဆန်းပြီးတော့ပြန်ပြီးတော့လာပြောပေးပါမယ်သူ့ရဲ့ကြောဘက်မှာတော့ camera နှလုံးရဲ့ flashlight ရဲ့fingerprint ရပါပါတယ်ဒီကောင်မှာ face sensor နဲ့ fingerprint ရပါတယ်ဒါပေမဲ့ face sensor ရော fingerprint ရောအခုချိန်မှာထူးဆန်းတဲ့အရာတခုမဟုတ်တော့ဘူးတခြား smartphone တွေကလည်းအဲ့လိုမျိုး face sensor နဲ့ fingerprint ရှိပါတယ်ဒီကောင်ရဲ့အမြန်တော့ကလည်းအဲ့လို smartphone တွေအတိုင်းပဲအရှိရထွက်ခဲ့တဲ့သူ့ရဲ့ Oppo smartphone တွေအတိုင်းပါပဲနောက်တစ်ခုကသူ့ရဲ့ battery ပါ battery က 4000mAh ပါတယ်ဆိုတော့တနေ့တာတော့လုံတော့ပါမှာတော့ပေါ့ရေဘူးအဖြစ်ကြည့်ရင်တော့ 4000mAh ပါတယ် battery ကတနေ့တာနီးနီးပေါ့လေအဲ 9-6 နာရီလောက်ထိလုံးဝမနာနဲ့တုံးလို့ရတယ်ဒါပေမဲ့ကျွန်တော်စိတ်ပူတင်တာကသူ့မှာ full view display ပြတခြား phone တွေလိုမျိုးမဟုတ်ဘူး full view ဖြစ်တဲ့အတွက်ပို့ပြီးတော့မျက်နှာပြင်ကိုနေရာယူရဲအဲ့ဒါကိုအားထပ်ပို့ပြီးတော့စားပါတယ်ဒါပေမဲ့ကျွန်တော်ခုနပြောပြီးသူတို့ cover လုပ်ထားတာက full charge ပါတယ်အားသွင်းလို့မရတဲ့နေရာရောက်ရင်တော့ဘယ်လိုလုပ်လဲမသိဘူးဒါပေမဲ့ full charge ပါတာကမပါတတ်ဆိုင်တော့ပို့ပြီးတော့ကောက်ပါတယ်နောက်ဒီ phone ရဲ့ထူးခြားချက်က Oppo ရဲ့ UI ဖြစ်တဲ့ ColorOS 7.0 ပထမအဦးဆုံးအနေနဲ့တုံးပေးထားတယ်ဆိုတော့ကောပထမအဦးဆုံးအနေနဲ့ဒီ phone အပေါ်မှာ ColorOS 7.0 experience လုပ်ခွင့်ရမယ်ပေါ့အဲ့တော့ကောင်းလားမကောင်းလားတော့ကျွန်တော်တို့ကမသိဘူး UI နဲ့အမျိုးမျိုးကျွန်တော်လှည့်ကိုင်းနေရတာဆိုတော့ Oppo လက်ရှိတကယ်သုံးနေတဲ့ smartphone user တွေကပဲ iPhone ကိုနားလည်နိုင်မယ်လို့ထင်ပါတယ်။တခြားသူတွေတော့မသိဘူးပြကျွန်တော်စိတ်ပူမိတာတစ်ခုရှိရယ်။အခု Oppo F11 Pro မှာ Sapphire Pop ပဲဖြစ်တယ်။လက်နဲ့ထိတော့ဝင်နေပေါ့လေ။ဆိုတော့ဒီကောင်ကိုကျွန်တော်တို့က accidentally တစ်ခုခုဖြစ်ပြီးတော့ပြုတ်ကျတဲ့အခါမျိုးမှာဒီကောင်ဒီတိုင်းပဲရှိနေမှာဆိုရင်ဒါကျိုးသွားနိုင်တယ်ပေါ့။ကျိုးသွားရင်ပြင်ရမယ့်လက်ခကဆင်မိုးတဲ့ချွန်းဘူးကပို့ပြီးတော့ဈေးကြီးသွားနိုင်တယ်ဗျာအဲ့တော့ကျွန်တော် Oppo မေးတော့သူတို့စီမှာက sensor တစ်ခုပါတယ်လို့ပြောတယ်သူတို့သတ်မှတ်ထားတဲ့အမြင့်ပမာဏတစ်ခုကနေပြီးတော့ပြုတ်ကျခဲ့မယ်ဆိုရင်ဒါ auto ပိတ်မယ်လို့ပြောပါတယ်ကျွန်တော်ဒီဟာကိုစမ်းကျင်တယ်ဒါပေမဲ့ဒီကောင် final အလုံးမဟုတ်တဲ့အတွက်သိတော့မစမ်းရဘူး okay final အလုံးသာရလာခဲ့မယ် unbox တကယ်ကိုလုပ်ရမယ်ဆိုရင်တော့အဲ့လိုမျိုးအမြင့်တနေရာနေပြုတ်ကျတဲ့ text တစ်ခုကိုကျွန်တော်စမ်းသောက်ဖို့ရှိပါတယ်နောက်ဆုံးနေတော့ camera ပါ sure.camera အနေနဲ့ကဒီလိုက်ကြရင်တော်တော်ကြီးကိုကောင်းလို့ ਨੇ ရိုးတဲ့ Oppo ရဲ့ FCB phone တွေတော့မထင်အောင်တကယ်အမြင့် phone လို့ထင်ရတယ်ဒါပေမဲ့လိုးလိုက်ကြရင်ဒီကောင်ကတိုင်ပတ်တယ်ဗျလိုးလိုက်ကြရင်ကျွန်တော်မှန်းထားတဲ့ quality တခုထိမရောက်လာဘူးဒီလိုက်နဲ့ဘာမှမဆိုင်တော့သလိုပဲဟိုသူမဟုတ်တော့သလိုပဲလိုးလိုက်ကြရင် noise တွေလည်းပါတယ်သူ့ရဲ့ color လည်းအယောင်နေမလင်းပေးဘူး exposure မတင်ပေးပါဘူးဆိုတော့လိုးလိုက်မှာတော့ကျွန်တော်အားမရပါဘူး auto focus ကတော့ကျွန်တော်မှန်းထားတာပို့ပြီးတော့မြန်တယ်ဒီဘက်ကိုရိုက်တယ်မြန်တယ်ဟိုဘက်ကိုရိုက်လည်းမြန်ပါတယ်ပြောချင်တာတချင်းကို focus လုပ်နိုင်စွမ်းရှိရယ်ဒီထည့်ပိုင်းတော့ကျွန်တော်သိပ်ပြီးတော့အားမရဘူးအလင်းပိုင်းတော့အားရပါတယ်ဒီလိုက်အချိန်ဒီမှာဆိုရင်ပေါ့လေဆိုတော့ဒါတော့ပါပဲဟုတ်ကဲ့ပါအခုဒီ video လေးကတော့ Oppo F11 Pro ကိုကျွန်တော်မြင်ကျွန်တော်ဘက်ကနေပြီးတော့ဘယ်လိုမြင်လဲဆိုတာနဲ့ပတ်သက်ပြီးတော့ first image video လေးလုပ်ပေးခဲ့တာဖြစ်ပါတယ်အခုဒီ video လေးအဆုံးထိကြည့်ပြရလို့အရောက်စီတိုင်းရောက်စီတိုင်းကျေးဇူးတင်ပါတယ်လို့ပြောရတဲ့ကျွန်တော် video လေးကို like and share လုပ်ဖို့တောင်းဆိုလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျ Thank you Tu me las, tu me sabas, Africa.